ဒီနေ့မှာတော့2022ခုနှစ်ကထွက်ရှိထားတဲ့ဂျွန်လူသားလို့အမည်ရတဲ့စိတ်ဝင်စားပွဲရာလှည့်ကွက်များနဲ့ဂွင်းဆက်လူသားသမားရဲ့မှုခင်းစကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်တောင်ပေါ်မြို့လေးတစ်မြို့ရဲ့မွေးတိမ်မွေးကဝေးပြေးလမ်းမကြီးတစ်ခုထပ်မှာတော့ခီးတဲ့တင် express ကားကြီးတစ်စင်းဟာတအီအီနဲ့မောင်းနေနေခဲ့ပါတယ်။မိုးသီးထန်စွာရွာသွန်းနေခဲ့တာကြောင့်လဲကား driver ကားကိုသတိကြီးစွာနဲ့မောင်းနေနေခဲ့စင်ပါပဲ။ဝုံးဆိုတဲ့အတန်ကြီးတစ်ခုနဲ့တူကားဟာတိမ်ငနဲဖြစ်သွားခဲ့ရတာကြောင့် driver ကငါသတိနဲ့မောင်းနေတာရှေ့မှာလူအကောင်ပလောင်မတိုက်မိပါဘူး။တာယာများကွဲသွားလားမသိဘူးလို့ညီးတွားကရင်းအကူကိုတာယာတွေလိုက်စစ်ခိုင်းခဲ့ပါတယ်။တကားလုံးလှက်ပတ်ကြည့်ခဲ့ပေမဲ့ဘာမှမထူးကြတာကြောင့်သူတို့ခေါင်းရှုံနေစင်ပါပဲကားပေါ်မှာပါလာတဲ့မိန်းကလေးတူရဲ့ထိတ်လန့်စွာအော်ဟစ်လိုက်တဲ့အတန်ကိုကြားလိုက်ရတာကြောင့် driver နဲ့အတူခီးသည်တွေကမိန်းကလေးကိုမေးကြည့်တဲ့အခါသူမကကြောက်လန့်နေခဲ့ပြီးကားရဲ့တနေရာကိုလက်ညှိုးထိုးပြလိုက်တဲ့အခါမှာတော့အားလုံးမြင်တွေ့လိုက်ရတာကမြားပြားလာတဲ့သွေးတွေဟာကားခေါင်းဘိုးဘော်ကတဆင့်ကားမှန်ဘော်ကိုစီးကျလာနေတာပဲဖြစ်ပါတယ်။ဒါကြောင့်ရင်းအကူဟာလှေကားနဲ့ကားခေါင်းဘိုးဘော်ကိုတက်ကြည့်ရမှာတော့လူတူကပြင်းထန်တဲ့ဒဏ်ရာတွေနဲ့ကားမိုးဘော်မှာသေဆုံးနေခဲ့တာဖြစ်ပါတယ်။သူတို့တွေရှုပ်ထွေးနေကြစင်မှာပဲခီးတဲ့တင် express ကားကြီးအနီးကနေဒိုင်းခွက်နာရီလေးတလုံးလုံးနဲ့ကားလေးတစ်စီးဖြန့်ပေါင်းသွားခဲ့တာကိုတော့ဘယ်သူကမှသတိမထားမိလိုက်ပါဘူး။အဲဒီနောက်ရဲရရှိတွေကတိတ်ဆုံးသူဟာတောင်ပေါ်ပတ်လန်းပေါ်မှာ accident တစ်ခုနဲ့အောက်ကိုပြုတ်ကျလာတာဖြစ်နိုင်တယ်လို့ကောက်ချက်ချခဲ့ပြီးအပေါ်ကိုတက်ကြည့်ရမှာတော့တိတ်ဆုံးသူစီးနေလာတဲ့ဆိုင်ကယ်ကိုတွေးခဲ့လိုက်ရတာကြောင့်အထက်ပါမှတ်ချက်ကခိုင်လုံသွားခဲ့ပါတယ်။ဒါဆိုဆိုင်ကယ်ကိုဘယ်သူကတိုက်သွားခဲ့တာလဲသူတို့ဆက်လက်ရှာဖွေရပါတော့မယ်။နယ်လဲစစ်ဆေးမှုကျွန်းလူသားအလုံးကိုထက်မြက်တဲ့ရဲရရှိတယောက်ဖြစ်ပြီးအထက်အရာရှိများရဲ့အားကိုးချီးမြှောက်ခြင်းကိုလည်းခံနေရသူဖြစ်ပါတယ်။သူဟာအလုပ်ကိုစိတ်နှစ်လုံးတက်သူတယောက်ဖြစ်တာကြောင့်မိသားစုကိစ္စများမှာလိဟင်းနေတတ်တာကြောင့်ဂျွန်ရဲ့ဖခင်ကတော့တားဖြစ်သူကိုအမြင်မကြည်လင်ခဲ့ပါဘူး။ညီမဖြစ်သူရဲ့စိတ်ဆက်ပွဲတက်ဖို့ကိုတော့အနိုင်နိုင်ပြောဆိုနေခဲ့ရတာကြောင့်ဇနီးဖြစ်သူကလည်းမိသားစုကြားမှာမျက်နှာငယ်ခဲ့ရပါတယ်။သူဟာနိုင်ငံရေးနဲ့ပတ်သက်တဲ့အမှုတစ်ခုကိုကင်တွယ်နေစင်ပါပဲ။တောင်ပတ်လမ်းမှာရင်တိုက်မှုဖြစ်တဲ့ဆိုတဲ့သတင်းကိုရဲတပ်သားတယောက်ကသတင်းပို့လာခဲ့တာကြောင့်သူဟာတွားရောက်စစ်ဆေးခဲ့ပါတယ်။ည7:45မိနစ်မှာတေဆုံးသူဟာဆိုင်ကယ်ပေါ်ကနေဆင့်ဘတ်ကားပေါ်ကိုပြုတ်ကျလာတာဖြစ်တယ်လို့တာဝန်ကျရဲရာရှိတယောက်ကရှင်းပြနေခဲ့ပါတယ်။တေဆုံးသူကရီဂျီဆိုသူဖြစ်တယ်လို့သိရှိခဲ့ရပါတယ်။သူတို့ဟာအနီးဘက CCTV မှတ်တမ်းတွေကိုစစ်ဆေးကြည့်တဲ့အခါမှာတော့အခင်းဖြစ်ပွားတဲ့ည7:00လောက်မှာဆိုင်ကယ်တစ်စီးဖြန့်ပေါင်းသွားခဲ့တာကိုတွေ့ခဲ့ရပြီးဆိုင်ကယ်ပေါ်မှာတော့ယောက်ျားနှစ်ယောက်စီးနင်းသွားခဲ့တာဖြစ်ပြီးသူတို့ဟာပရာကက်ရှ်နဲ့ရီဂျီဆိုတာကိုသိခဲ့ရပါတယ်။ရီဂျီကတော့တိတ်ဆုံးသွားခဲ့ပြီးပရာကက်ရှ်ကပျောက်ဆုံးနေခဲ့တာလည်းဖြစ်ပါတယ်။ကျောင်းဆရာတူဖြစ်တဲ့ပရာကက်ရှ်ပျောက်ဆုံးနေကြောင်းကိုလည်းသူ့ရဲ့မိမဖြစ်သူကရဲစခန်းမှာတိုင်ကြားထားခဲ့ပါတယ်။ပရာကက်ရှ်ဟာအိမ်ချမ်းမြေစီးပွားရေးတွေကိုလည်းလုပ်နေတယ်လို့စုံစမ်းသိခဲ့ရပြီးရာဂျီနဲ့တွဲဖက်လုပ်ကင်နေသူဖြစ်တယ်ဆိုတာကိုသိရှိခဲ့ရပါတယ်။သူတို့ဟာဆိုင်ကယ်ကိုစစ်ဆေးခဲ့ရမှာတော့ဆိုင်ကယ်ဟာနောက်ကတိုက်ခံရတာမဟုတ်ပဲရှေ့ကနေတိုက်ခံခဲ့ရတာပဲဖြစ်ပါတယ်။အဲဒီနောက်ရီဂျီရဲ့ဖုန်းကိုစစ်ဆေးခဲ့ရမှာတော့အခင်းမဖြစ်မီည7:00ခွဲလောက်ကသူ့ကိုခေါ်ဆိုထားတဲ့ဖုန်းတစ်ခုကိုတွေ့ရှိခဲ့ရပြီးအဆိုပါနေရာကိုတွားရောက်စုံစမ်းခဲ့ကြတဲ့အခါအာနဲဆိုသူက"သူနဲ့ကျွန်တော်ရောင်းဝယ်လောက်ကြရင်တည်တာပါ"အဲ့ဒီနေ့က"သူကျွန်တော်စီကနေပြန်သွားတော့သူ့ရဲ့စာဖတ်မျက်မှန်ကြံနေလို့ကျွန်တော်ကသူ့ကိုဖုံးဆက်ပြီးပြောတော့သူပြန်လာယူမယ်ပြောပြီးအခုထိမလာတာပဲလို့ပြောပြခဲ့ပါတယ်"ဂျွန်ကလမ်းမှာစဉ်းစားရင်းရီဂျီကမျက်မှန်ပြန်ယူဖို့ဆိုင်ကယ်ကိုပြန်လဲမှာတောင်ပေါ်ကဆင်းလာတဲ့ကားစီးကမျက်နှချင်းဆိုင်တိုက်မိတာဖြစ်လိမ့်မယ်"ဆိုင်ကယ်ကနောက်ကတိုက်ခံရတာမဟုတ်ဘူးဒါဆိုရင်တိုက်သွားတဲ့ကားကတောင်ပေါ်ကိုတက်လာတယ်ခီးတဲ့တင်ဘတ်ကားကိုဖြတ်သွားရမှာပဲအခင်းဖြစ်တဲ့နေ့ကခီးတဲ့တင်ကားပေါ်မှာပါတဲ့ခီးတဲ့စင်းနဲ့သူတို့ရိုက်ကူးထားတယ်ဖုံးမတန်းအချို့ကိုတောင်းထားလိုက်လို့အရာရှိဖီလစ်ကိုခိုင်းစေခဲ့ပါတယ်ရဲရာရှိဖီလစ်ဟာခီးတဲ့တင်ဘတ်ကားပေါ်ကခီးတဲ့များရဲ့အကူအညီနဲ့ဓာတ်ပုံမှတ်တမ်းများကိုဂျွန်နဲ့အတူစစ်ကြည့်ရမှာတော့အခင်းဖြစ်တဲ့နေ့ကခီးတဲ့တင်ဘတ်ကားကြီးရဲ့ဘေးကဖြတ်မောင်းသွားတဲ့ကားတစ်စီးရဲ့ပုံကိုတွေ့ရှိခဲ့ရပြီး CCTV မှတ်တမ်းတွေနဲ့တိုက်စစ်ခဲ့တဲ့အခါမှာတော့ကားစီးကိုခြေရာခံမိခဲ့ပါတယ်ဂျွန်ကကားပိုင်ရှင်ဖြစ်သူဗာဟီဆဲဆိုသူထံတွားရောက်ခဲ့ကကားငှားသူအတွင်းနဲ့စကားနှိုက်လိုက်ပြီးခမားအရင်ရက်ကမိုးနာမှာရှိလားလို့မေးတဲ့ကဗာဟီဆဲကကျွန်တော်အဲ့နေ့ကကားမဆွဲဘူးဆရာမိုးတွေအရန်ရွာလို့အိမ်မှာပဲနေတယ်လို့ဂျွန်ကိုပြောတဲ့ကဂျွန်ကပြုံးလိုက်ပြီးကျွန်တော်သိတာကခမားရဲ့ကားက accident တစ်ခုမှပါဝင်နေတယ်ရှင်မီးတစ်ခုလည်းကွဲသွားတယ်ခမားကရှင်မီးကိုအစ်စ်ပြန်အစားထိုးလိုက်တော့ကျုပ်တို့ကရှာရတာလွဲသွားတာပေါ့လို့ဆိုတဲ့ကဗာဟီဆဲကဝမ်ခံမယ်ဆရာလူမာနေပြီနဲ့တူတယ်လို့ပြောဆိုလိုက်တဲ့အခါဂျွန်းကအဲ့ဒီ accident ကြောင့်လူတယောက်သေသွားတယ်။သူ့နာမည်ကရီဂျီ
နောက်တစ်ယောက်ကတော့ပျောက်နေတယ်သူကတော့ Prakash သူရှိနေသေးတာသူ့ဘမာလဲလို့မေးလိုက်တဲ့အခါဘာကြီးဆဲကဘူးခန့်ညင်းနေတာကြောင့်ဂျွန်ဟာသူ့နဲ့သူ့ကားကိုစကန်ကိုခေါ်လာခဲ့ပြီရိုက်နှက်စစ်ဆေးမေးမြန်းခဲ့ပြီမယ်လေဘာကြီးဆဲကဝင်းခံခဲ့တာကြောင့်ဂျွန်ကဓာတ်ပုံတွေ CCTV မှတ်တမ်းဖိုင်နဲ့သူ့ကားရဲ့မိခွက်ပြင်တဲ့ဘောင်းချသက်သေတွေကိုထုတ်ပြလိုက်တဲ့အခါမှာတော့ဘာကြီးဆဲဟာဘလို့မှမငင်းဆန်နိုင်တော့ပဲအမှန်တရားကိုဝင်ခံခဲ့ပါတယ်ဟုတ်ပါတယ်ဆရာအဲ့ဒီကမွန်နာမှာအသီးရွက်ပို့ပြီးပြန်လာမိုးကလည်းတဲနေခဲ့တယ်ကျွန်တော်ကကားရေဒီယိုကိုချိန်နေတော့ဆိုင်ကယ်တစ်စီးနဲ့တိုက်မိခဲ့ပြီကျွန်တော်စဉ်းကြည့်လိုက်တော့လူတယောက်လမ်းပေါ်မှာလဲကျနေတာကိုတွေ့လိုက်တော့ကြောက်လန့်ပြီးကားကိုမောင်းထွက်ခဲ့တာပဲဆရာကျွန်တော်တွေ့ခဲ့တာကတယောက်တည်းပါလို့ဝင်ခံခဲ့ပါတယ်ဒါကြောင့်ဂျွန်ကပရာဂက်ပျောက်ဆုံးနေတာဟာဘာဟီဆဲနဲ့မပတ်သက်ဘူးဆိုရင်ဘာဟီဆဲကားရဲ့နောက်မှာနောက်ထပ်ကားစီးရှိနိုင်သေးတယ်လို့သုံးသပ်ခဲ့ပြီးသဲလွန်စားတွေကိုထပ်မံရှာဖွေခဲ့တဲ့အခါမှာတော့ CCTV မှတ်တမ်းဖိုင်ထဲမှာအခင်းဖြစ်တဲ့ညကဖြတ်တန်းသွားလာခဲ့တဲ့ကားစီးမှာနံပါတ်ပြားမပါတာကိုသတိပြုမိခဲ့ပါတယ်ဂျွန်ကဘာဟီဆဲရဲ့ကားကအခင်းဖြစ်တဲ့ည 8:49 မိနစ်မှာဖြတ်သွားတယ်ဒီကားကသူ့နောက်မှာပါလာခဲ့တဲ့ကားဖြစ်မယ်အဲ့နံပါတ်မပါတဲ့ကားကိုစုံစမ်းလို့ရရင်ပရာဂက်ကျောင်းကိုလည်းသိနိုင်တယ်လို့ရဲရရှိဖစ်လစ်ကိုပြောပြခဲ့ပြီးအဆိုပါကားကိုရှာဖွေဖို့စတင်ခဲ့ပါတော့တယ်တညနေတောင်ပေါ်မြို့လေးရဲ့လူပြတ်တဲ့တနေရာမှာတော့ကျောင်းသားငယ်လေးတွေဟာကျောင်းကားမလာနိုင်တာကြောင့်ဘတ်ကားတွေကိုတားဆီးကြရင်ကောင်းလေးတယောက်ဟာသူ့ရဲ့ဘုဖနတ်အောက်ပိုင်းကကွာနေခဲ့တာကြောင့်ဘတ်ကားကိုမမီလိုက်ခဲ့ပါဘူးသူဟာစိတ်ပြတ်စွာနဲ့ကားကြုံတားဆီးဖို့ကြိုးစားခဲ့ပေမယ့်တချို့ကားတွေကမရက်ပေးခဲ့ကြပါဘူးအဲ့ဒီအချိန်မှာပဲကားရဲ့ဘက်ဂျီမန်မှာဒိုင်းခွက်နာရီလေးကိုချိတ်ဆွဲထားပြီးနံပါတ်ပြားမပါတဲ့ကားစီးဟာကောင်လေးကိုတွေ့သွားခဲ့တာကြောင့်ကားကိုပြန်လဲပြီးကောင်လေးကိုတင်ဆောင်သွားခဲ့ပါတော့လေနောက်တစ်ရက်မှာတော့ဒီပေါ်ကျောင်းကခုနှစ်တန်းကျောင်းသားလေးစူပင်ရဲ့မိဘတွေဟာသူ့သားလေးပျောက်ဆုံးနေခဲ့လို့ရဲဌာနမှာတိုင်ချက်ဖွင့်ထားခဲ့တာကြောင့်ဂျွန်တို့အတွက်လူပြောင်းမှုနောက်တစ်ခုကထပ်တိုးလာခဲ့ပြန်ပြီလေဖြစ်ပါတယ်ဂျွန်ဟာအခင်းဖြစ်တဲ့နေရာမှာဖနှက်အောက်ခုံလေးတစ်ခုကိုတွေ့ခဲ့ရပြီးဖနှက်ဆိုင်ကနံပါတ်6ဆိုတာကိုသတိပြုမိခဲ့ပါတယ်ပရာဂက်ကကျောင်းဆရာတယောက်စူပင်ကလည်းကျောင်းသားလေးတယောက်ဆိုတော့ဂျွန်ဟာအတွေးတွေနဲ့ရှုပ်ထွေးနေခဲ့ပါတယ်တရမှာတော့သူတို့လိုက်နေတဲ့နိုင်ငံရေးအမှုတစ်ခုကတန်တရားရှိသူတွေကိုနောက်ရောက်ခံမိတာကြောင့်ဂျွန်နဲ့ဖီလစ်တို့ကသွားရောက်ဖမ်းဆီးခဲ့ကြပေမဲ့လီဂျိုနဲ့မန်နူဆိုသူတရခန်တို့ကဂျွန်နဲ့ဖီလစ်တို့ကိုပြန်လည်ခုခံခဲ့တာကြောင့်ဂျွန်ဟာတရခန်တွေမိဖို့ရေးအပြင်းထန်တိုက်ခိုက်ခဲ့ရမှာတရခန်နှစ်ယောက်စလုံးကိုဖမ်းဆီးရမိခဲ့ပေမဲ့ဂျွန်ရဲ့နားတွေဟာတရခန်တို့ရဲ့တိုက်ခိုက်မှုကြောင့်နစီတွေပျက်စီးသွားခဲ့ပြီးဘဲဘက်နားတစ်ဖက်ကမကြားနိုင်တော့သလိုညာဘက်နားကတော့ပုံမှန်အတန်တစ်ခုရဲ့20ရာခိုင်နှုန်းလောက်သာကြားနိုင်တော့တဲ့အတွက်ရဲထက်ဘွဲကသူ့ကိုခိတ္တအနာပေးခဲ့ပါတယ်။ဂျွန်ရဲ့အဖေဖြစ်သူဟာတားဖြစ်သူအတွက်များစွာစိတ်မကောင်းဖြစ်ခဲ့ရပြီးသူ့သားကိုလည်းယာရုကနေအနာယူပြီးမိသားစုနဲ့အတူနေဖို့ဖြောင်းပြခဲ့ပေမဲ့ဂျွန်ကတော့လက်မခံခဲ့ပါဘူး။တရက်မှာတော့မြူရီဆိုင်နေတဲ့တောင်ပေါ်မြို့လေးကလန်ကလေးတို့ကမှမိမကြီးတူဟာတိမ်တက်တိမ်ဆင်းအလှငွေကောက်ခံနေခဲ့ပါတယ်။သူဟာခြံဝင်းတစ်ခုတည်းကိုဝင်လိုက်တဲ့အခါမှာတော့ကလေးငယ်တူကစော်ကစားနေခဲ့တာကိုတွေ့ပြီးသားလေးကချစ်စရာလေးလို့သူကနှုတ်ဆက်လိုက်ကကလေးမေဖြစ်သူဟာခေါ်လိုက်ပြီးအမားတို့ကစင်းရဲနွမ်းပါသူတွေအတွက်အလှခံဖို့လာခဲ့တာပါမလီရာတာဖျားเจ้าကပါလို့ပြောတဲ့အခါမှာတော့ကလေးမေဖြစ်သူကသူ့ကိုစံတစ်ခွက်လောင်းခဲ့တာကြောင့်သူဟာကျေးဇူးတင်ကြောင်းပြောပြီးအနီးနားကခြံတစ်ခြံကိုလည်းတွားရောက်အလှခံဖို့ဝင်ရောက်သွားခဲ့ပါတယ်အဆိုပါခြံတွင်းမှာတော့ဘက်ကြီးမှန်မှာဒိုင်းခွက်နာရီလေးချိတ်ဆွဲထားတယ်ကားစီးရက်ထားတာကိုတွေ့လိုက်ပြီးအလှခံတဲ့မိမကြီးဂီတာဟာလည်းပျောက်ချင်းမလားပျောက်သွားခဲ့ပါတော့တယ်ဂျွန်ဟာအိမ်မှာထိုင်ရင်းရုပ်သံမီဒီယာတစ်ခုကိုကြည့်ရှုနေခဲ့ပါတယ်သတင်းတစ်ခုမှာတော့တောင်ပေါ်မြို့လေးအတွင်းမှာလူပြောင်းမှုတွေဟာဇက်တိုက်ဆိုသလိုဖြစ်ပေါ်နေပြီးရဲတပ်ဖွဲ့အနေနဲ့ဘာမှမဖြစ်ရှင်းနိုင်တဲ့ပေါ်မိကုန်းတွေများစွာထပေါ်လာခဲ့ပြီးရဲတပ်ဖွဲ့ရဲ့စွမ်းဆောင်ရည်ညံ့မြင့်မှုလို့လဲခေါင်းစဉ်တက်ခံနေရတာကိုတွေ့လိုက်ရတဲ့အခါဂျွန်ဟာသူ့ရဲ့အလုပ်ခွင်ကိုပြန်သွားဖို့လိုအပ်နေပြီဆိုတာကိုသဘောပေါက်သွားခဲ့ပါတယ်။သူဟာနာကြာကြိယာကိုအသုံးပြုပါပြီးအတန်ဖန်းဆက်လေးတစ်ခုကိုလည်းအစင်သင့်စောင့်ထားလေးရှိတတ်ပါတယ်။တတိယမြောက်ပျောက်ဆုံးသူအမျိုးသမီးကြီးဟာမလီရာတာဖျားเจ้าမှာစူတောင်းပွဲပြုလုပ်ခဲ့ကြပြီးစင်ရဲနွမ်းပါသူတွေအတွက်အင်တရားတအိမ်ကနေအလှရှင်ရှာနေခဲ့တာလည်းဖြစ်ပါတယ်။ဂျွန်ဟာဂီတာရဲ့ဓာတ်ပုံနဲ့အကြောင်းအရာကိုဆိုရှယ်မီဒီယာ၊သတင်းမီဒီယာတွေကနေတဆင့်ကြေညာစေခဲ့ပြီးသူ့ကိုသိရှိသူဖြစ်ပါကရဲဌာနကိုအကြောင်းကြားဖို့ကိုလည်းထုတ်ပြန်ထားခဲ့ပါတယ်။ဂျွန်ကအခုပြပြနေတဲ့အမှုတွေဟာတာမန်မှုမဟုတ်ဘူး။ထူးခြားနေတဲ့ပျောက်ဆုံးသွားတဲ့လူ300ဟာတယောက်နဲ့တယောက်ဆက်ဆက်မှုမရှိဘူးလို့သုံးသပ်ခဲ့ပြီးအသက်မျိုးရိုးနဲ့လုပ်ငန်းတွေကလည်းဆက်ဆက်မှုမရှိဘူး။ဒါဆိုရင်ဘာဖြစ်နိုင်လဲ?ကောက်ချက်တချို့တော့ရှိတယ်။ပရာဂက်ပျောက်တဲ့အမှုမှာတတ်သိတစ်ခုကိုပြနေတယ်။ဘာဟီဆဲပြောပြကြရရသူကပရာဂက်ကိုလမ်းပေါ်မှာပဲတွေ့ခဲ့တယ်လို့ပြောတယ်။ဘာဟီဆဲထွက်သွားပြီးမှပရာဂက်ကပျောက်သွားတယ်။အဲဒါကြောင့်ပရာဂက်ဟာသူ့ရဲ့ပြစ်မှတ်တော့မဟုတ်ဘူး။သူကအခြေအနေရတားကောင်ဖြစ်သွားတာပဲ။ဒါဆိုရင်သူ့ရဲ့တဘာဝကတားကောင်ကိုမရှာဘူး။တားကောင်ကပဲသူ့စီကိုလာနေတယ်ဆိုတဲ့သဘောပဲ။ဒါကြောင့်တစ်ခုနဲ့တစ်ခုကအစီအစဉ်မကျဖြစ်နေခဲ့ရတာပဲ။သူတို့ဘာကြောင့်ဒီလိုလှုပ်ရှားလဲငါမသိဘူး။ဒ
ဒါပေမဲ့အမှုတွေမှာတူညီတဲ့အချက်ကတော့ရှိနေတယ်။မင်းတို့သတိထားမိကြလား။သူတို့တွေကလူရှင်းတဲ့နေရာတွေမှာပဲပျောက်သွားကြတာပဲ။ဒါကြောင့်တတိယတစ်ယောက်ဖြစ်တဲ့ဂီတာကလည်းလူရှင်းတဲ့နေရာမှာပဲပျောက်သွားတာဖြစ်ရမယ်လို့ဂျွန်ကအကြမ်းဖျင်းကောက်ချက်ချခဲ့ပါတယ်။အဆိုပါအချိန်မှာပဲဂီတာနောက်ဆုံးအလူခံသွားခဲ့တဲ့ကလေးလေးနဲ့အိမ်လေးကအမျိုးသမီးဟာသတင်းစာမှတဆင့်ဂီတာရဲ့အကြောင်းကိုသိရှိသွားခဲ့ပြီးရဲဌာနကိုအကြောင်းကြားလာခဲ့ပါတယ်။ဒါကြောင့်သူတို့ဟာအာတူကတ်ဆိုတဲ့နေရာလေးကိုထွက်လာခဲ့ကြပါတော့တယ်။သူတို့ရောက်သွားတဲ့အခါရေဗတီဆိုတဲ့အမျိုးသမီးနဲ့သူ့ရဲ့ယောက်ျားကိုတွေ့ခဲ့ရပြီးရေဗတီကအဆိုပါမိန်းမကြီးဟာသူတို့စီမှာအလူခံသွားကြောင်းနဲ့သူ့လက်ထဲမှာလည်းပတ်စံအိလိုအိတ်ကြီးတစ်လုံးကိုကင်ထားခဲ့ကြောင်း။သူမဆန်လူလိုက်တဲ့အခါကျေးဇူးတင်ကြောင်းပြောဆိုပြီးထွက်သွားခဲ့တယ်လို့ဆိုခဲ့ပါတယ်။ဂျွန်ကဒီနားမှာတခြားအင်ကြီးဘလောက်ရှိလဲလို့မေးတဲ့အခါရေဗတီကရှိရင်စရင်လောက်တော့ရှိမယ်လို့ပြောပြခဲ့ပါတယ်။ဘာမှထူးခြားမှုရှိတာကြောင့်ဂျွန်ကလှဲထွက်မယ်လို့မှပဲကလေးငယ်လေးစော့တယ်။ကားလေးကိုတွေ့သွားခဲ့ပြီးတစုံတရာကိုသတိရသွားခဲ့တာကြောင့်ဂျွန်ဟာသူ့ဖုန်းထဲကမတင်ကားစရာနံပါတ်မပါတဲ့ကားပုံကိုပြသလိုက်ပြီးဒီနားမှာဒီလိုကားမျိုးကိုမြင်ဘူးလားလို့မေးတဲ့အခါကလေးငယ်လေးကတစ်ဖက်ကအိမ်ကိုလက်ညှိုးထိုးပြလိုက်ပြီးအဲ့အိမ်မှာအဲ့ကားရှိတယ်လို့သူသိတာလေးကိုပြောပြလိုက်တဲ့အခါရေဗတီယောက်ျားကလည်းကျွန်တော်လည်းမြင်လိုက်မိတယ်ဆရာလို့ပြောပြခဲ့တာကြောင့်ဂျွန်ကအဲ့မှာဘသူနေလဲမင်းတီလာလို့မေးလိုက်ပါတယ်။သူကအဲ့နေရာကနေရာလို့ကြည်ပါ။ဆောက်လုပ်ရေးသမားတွေတခါတရံနေတယ်လို့တော့ကြားမိပါတယ်။အိမ်ပိုင်ရှင်ကအစ်စဲလို့တော့သိတာပဲ။သူကအဲ့အိမ်ကိုငှားထားတာလို့ကြားတယ်ဆရာလို့ပြောပြခဲ့ပါတယ်။ဒါကြောင့်ဂျွန်တို့ဖွဲ့ဟာအဆိုပါအိမ်ကိုသွားရောက်စစ်ဆေးကြည့်ရမှာတော့။ဘသူမှရှိမနေခဲ့တာကြောင့်အိမ်ပိုင်ရှင်ဖြစ်သူအစ်စဲကိုသွားရောက်မေးမြန်းခဲ့ရမှာတော့။သူကအဆိုပါနေရာကိုဆောက်လုပ်ရေးကုမ္ပဏီတစ်ခုကိုငှားရမ်းထားခဲ့ကြောင်းပြောပြခဲ့တာကြောင့်သူတို့ဟာအဆိုပါဆောက်လုပ်ရေးလုပ်ငန်းခွင်ကိုတွားရောက်ကြည့်ရှုခဲ့ကြပြီ။ပိုင်ရှင်ဖြစ်သူဂျိုဘီဟာမင်းငှားထားတဲ့အစ်ဇယ်ရဲ့အိမ်မှာဘသူတွေနေလဲလို့မေးလိုက်တဲ့အခါဂျိုဘီကတူလောင်ယုံအဖြစ်ထားထားတာပါ။ဒါပေမဲ့အလုတ်သမားအချို့ကတော့ဒီမှာနေပါတယ်လို့ဖြေခဲ့ပါတယ်။ဂျွန်ကမင်းမှာမဟင်ဒရာကားရှိလားလို့မေးတဲ့အခါဂျိုဘီကနှစ်စီးရှိပါတယ်။တစ်စီးကဒီမှာပါ။နောက်တစ်စီးကတော့အလုတ်ယုံမှာပါလို့ပြောတဲ့အတွက်ဂျွန်ကအဲ့ကားကိုငါတို့ကိုလိုက်ပြလို့ပြောခဲ့ပြီ။အထွတ်မှာပဲဆောက်လို့ရေလုပ်ငန်းခွင်တွေကနံပါတ်မပါတဲ့ကားစီကိုတွေးလိုက်ရတဲ့အခါဂျွန်ကကားကိုရက်လိုက်ပြီးဒီကားကိုဘသူမောင်းတာလဲလို့မေးလိုက်ပါတယ်။ဂျိုဘီကကျွန်တော်အလုပ်သမားဗန်ကတ်ပါဆရာ။အခုတော့သူမရှိဘူး။ကျွန်တော်ရဲ့လော်ရီကားဟောင်းစီရောင်းဖို့ရှိနေလို့ကျွန်တော်ညီနဲ့အတူခြံတိုင်းကိုအဖော်လိုက်သွားတယ်လို့ပြောလိုက်တဲ့အခါဂျွန်ကဗန်ကတ်ဒီမှာအလုပ်လုပ်တာဘလောက်ကြာပြီလဲလို့မေးလိုက်ပါတယ်။ဂျိုဘီကလေးလလောက်ရှိပြီဆရာလို့ဖြေတဲ့အခါဂျွန်က "तू ကမင်းငားထားတဲ့ခံမှာအိတ်တာလား"လို့မေးလိုက်ပါတယ်။ဂျိုဘီကတခါတည်းရန်တော့အိတ်တယ်လို့ပြောလိုက်တဲ့အတွက်ဂျွန်ဟာအဆိုပါအိမ်ကိုပြန်သွားခဲ့ပြီးသေးစိတ်စစ်ဆေးတဲ့အခါမှာတော့တော်ပိတ်ထားတဲ့အခန်းတစ်ခုတွင်မတင်ကားဘွဲရာသပင်နဲ့သွေးချို့ကိုတွေ့လိုက်ရတာကြောင့်မူကင်းတက်ခွဲကန်ကပညာရှင်တွေကိုခေါ်ယူပြီးစစ်ဆေးခဲ့ပါတော့တယ်။ဂျွန်ကဂျိုဘီယာဗန်ကတ်ကဘလို့လူစားမျိုးလဲလို့မေးတဲ့အခါ "तू ကရိုးအေးပါဆရာ။တယောက်တည်းနေတတ်ပြီးအလုပ်လဲကြိုးစားပါတယ်။ तू မှာမင်းဓာတ်ပုံရှိလားလို့ဂျွန်ကမေးတော့ဂျိုဘီကသူ့ဖုန်းထဲကဗန်ကတ်ရဲ့ဓာတ်ပုံတစ်ပုံကိုပြသခဲ့ပါတယ်။ဓာတ်ပုံထဲမှာတော့ဗန်ကတ်ဟာလူလက်ပိုင်းတူဖြစ်ပြီးအသားညိုကခက်တောင်တောင်ခန္ဓာကိုယ်နဲ့မျက်နှာကအနှဲငယ်ကျန်းတဲ့ဟန်ရှိနေတာကိုဂျွန်တယောက်တွေ့လိုက်ရပါတယ်။သူ့မှာအတီကျွမ်းနေရှိလားလို့မေးတဲ့အခါဂျိုဘီကမရှိပါဘူးဆရာ။အကိုကြီးပရာဆတ်ကသူ့ကိုခေါ်လာပေးခဲ့တာပဲ။သူကတော့ဒီမှာမရှိဘူး။နေမကောင်းလို့ပြန်ကျင်နေပြောပြီးအလုတ်ထွက်သွားတယ်လို့ပြောတဲ့အခါဂျွန်က "तू ကဘယ်ကလဲ"လို့မေးလိုက်ပါတယ်။ဂျိုဘီကတမီးနန်ဒူနယ်ဆက်ထက်ကကူလူကမီလာဆိုတဲ့နေရာပါလို့ပြောတဲ့အခါဂျွန်ကအဆိုပါနေရာကပရာဆတ်ဆိုတဲ့လူကိုသွားရောက်တွေ့ဆုံခဲ့ပါတယ်။ပရာဆတ်ဆိုသူဟာပိန်ပိန်ပပနဲ့အသက်40ကျော်50နီးပါးအရွယ်ဖြစ်ပြီးလူပုံကတနာကမားနဲ့လည်းဖြစ်ပါတယ်။ဂျွန်ကနေမကောင်းလို့အလုထွက်သွားတဲ့မင်းရဲ့ပုံစံကနေမကောင်းတဲ့ပုံလဲမပေါက်ပါလား။မင်းအလုထွက်တာတခြားကြောင့်မဟုတ်လားလို့မေးတဲ့အခါပရာဆတ်ကကျွန်တော်ပြောပြပါမယ်ဆရာလို့အစာကြည့်ပြီးဗန်ကတ်ရဲ့စကြောင်းကိုပြောပြခဲ့ပါတော့တယ်။ဗန်ကတ်ကကျွန်တော်အကူကြီးရဲ့သားပါ။ကျွန်တော်တူပါ။ तू ကငငယ်လေးတည်းကထူးခြားတဲ့သူပေါ့။ကျွန်တော်တို့ရွာမှာအမှုခင်းကိစ္စတခုနဲ့အလောင်းတလောင်းကိုခွဲတဲ့အခါတချို့ကတော့မကြည့်ရဲကြဘူး။ဗန်ကတ်ကတော့မျက်နှာချက်ပေါ်တက်ပြီးခွဲစိတ်တာကိုစိတ်ပါဝင်စားစွာကြည့်နေခဲ့တဲ့ကလေးလေးပေါ့။သူငငယ်ကစာသိပ်တော်တယ်။သူ့မှာညီမလေးတယောက်လည်းရှိတယ်။ကျွန်တော်အကိုကြီးကနွမ်းပါတယ်လေ။ငငယ်ကကျွန်တော်သူ့ကိုမေးဘူးလေ။မင်းကြည့်လိုက်ရင်ဘာလုံးလဲဆိုတော့ဗန်ကတ်က "तू ဆရာဝန်တယောက်ဖြစ်ချင်တယ်"လို့ပြောခဲ့ဘူးလေ။ပထမတော့ကလေးမို့လို့ဖြစ်ချင်တာတွေပြောတာပဲလို့ထင်ခဲ့မိပေမဲ့လေ။နောက်ပိုင်းမှာကျွန်တော်သတိထားမိတာကသူကတကယ်ကိုဆရာဝန်ဖြစ်ချင်တယ်ဆိုတာပါပဲ။ဘာလို့လဲဆိုတော့တစ်ခါယထားလမ်းမှာလူတယောက်ယထားတိုက်ပြီးတိတ်ဆုံးသွားခဲ့တော့ကသူကလူတွေရဲ့အုံနောက်တွေကိုအိတ်ထဲထည့်ပြီးယူလာခဲ့တယ်။ကျွန်တော်ကမင်းပါလို့မလဲလို့မေးတဲ့အခါသူကလေးလာဖို့လို့ကျွန်တော်ကိုပြောလို့အံ့ဩသွားခဲ့ရပါတယ်။ဒါတွေကတကယ်ဖြစ်လာခဲ့တယ်ဆရာ။သူကအရန်ကိုစူးစမ်းလုံလို့သူမျှော်လင့်တဲ့ဆရာဝန်တူဖြစ်လာခဲ့တယ်။ကျောင်းမှာဆိုဆရာတွေကသူ့ကိုသိချစ်ကြတယ်လို့လုပ်ငန်းခွင်ထဲမှာလည်းသူကအတက်ကြွဆုံးမော
တရက်တော့သူ့ညီမလေးကနေမကောင်းဖြစ်လာတယ်သူ့ကိုကူဖို့ငါတို့မှလုံလောက်တဲ့ပတ်စံကမရှိဘူးလိုင်းစင်မရသေးပေမဲ့ဆရာဝန်တယောက်ဖြစ်နေပြီဖြစ်တဲ့ဖန်ကကအဲ့အချိန်ကလေးကအိမ်နွေးခွဲစိတ်ဆရာဝန်တယောက်ဖြစ်နေခဲ့ပြီဆရာဒီနေ့သူကအသက်ရှူရခက်ခဲတဲ့မိန်းကလေးတယောက်ကိုခေါ်လာတယ်သူအစွမ်းကုန်ကုသပေးခဲ့ပေမဲ့ကောင်မလေးကစုံသွားတယ်ဆရာဒါကရဲရဲပိုင်တဲ့အမှုလေးဖြစ်တယ်လို့အခွင့်မရှိပဲအိမ်မှာဆေးကုသခဲ့တာကြောင့်ဆေးဘက်ဆိုင်ရာအဖွဲ့စည်းကလည်းသူ့ကိုဆေးကုသခွင့်ပိတ်ပင်ခဲ့တယ်ဒီလိုနဲ့ပဲသူက1,500နှစ်ကြာသွားခဲ့တယ်အဲ့အချိန်ဆေးမကုသနိုင်လို့သူ့ညီမလေးလည်းသေသွားရှာတယ်လို့ပြောနေမှာပဲပရဆတ်ဟာမျက်ရည်တွေကျနေခဲ့ပါတယ်သမီးကလည်းသေတားကလည်းဆရာဝန်ဖြစ်နိုင်တော့တာကြောင့်ကျွန်တော်ကိုလင်မယားကိုတတ်သေးသွားခဲ့ကြတယ်နောက်ပိုင်းဗန်ကတ်ထောင်ကလွတ်လာတော့သူ့ကိုကျွန်တော်ပဲခေါ်ထားခဲ့တာသူကဘယ်သူနဲ့မှစကားမပြောတော့ဘူးသူကိုကျွန်တော်အနားမှာပဲထားပြီးစောက်လုပ်ရေးလုပ်ငန်းတွေလုပ်ကင်စေခဲ့တယ်။တရက်ကျွန်တော်တို့မွန်နာကအလုပ်လုပ်ပြီးပြန်လာတဲ့ညပေါ့သူကကားမောင်းပြီးကျွန်တော်ကဘေးကနေလိုက်လာခဲ့တယ်။တောင်ဆင်းလန်းတနေရာမှာလူတယောက်လမ်းပေါ်လဲကျနေတာကိုတွေ့ခဲ့ရလို့ကျွန်တော်ကစဉ်းကြည့်ပြီးအသက်မသိသေးတာကြောင့်သူ့ကိုခဲ့ဖို့ကားနဲ့တင်ခေါ်လာခဲ့တယ်။ကျွန်တော်ကသူ့ကိုဆေးရုံပို့ပေးဖို့လုပ်ခဲ့ပေမဲ့ဗန်ကတ်ကအဆိုပါလူဟာတင်းနေပြီလို့ပြောပြီးဆေးရုံကိုမမောင်းမယ်။အတူကပ်မှာရှိတဲ့အိမ်တိမ်ကိုမောင်းသွားခဲ့ပြီ။သူကအလောင်းကိုအိမ်ထဲတက်သွားပြီးကျွန်တော်ကိုတော့ပြန်ခိုင်းခဲ့ပါတယ်။အဲနောက်ပိုင်းသူအလုပ်ကိုနှစ်ရက်မလာပါဘူး။ဒါပေမဲ့သူအလုပ်ပြန်တက်တဲ့အခါမှာတော့အရန်ကိုပျော်နေတာကိုတွေ့ခဲ့ရတယ်။ရန်နေနေလောက်ကြတော့သူခွင့်ထက်ယူပြန်တယ်။ဒါကြောင့်ကျွန်တော်လဲသူ့ကိုတန်တရားဖြစ်လာတယ်။တညာအတူကပ်မှာရှိတဲ့အိမ်ကိုသွားချောင်းကြည့်လိုက်တဲ့အခါသူကခွဲစိတ်ခန်းကဆရာဝန်တယောက်လိုဝတ်စုံပြေးဝတ်ဆင်လာပြီးခွဲစိတ်ခန်းတော့ဂရင်ပေါ်မှာတော့ကောင်းလေးတယောက်ကမိမျောနေတယ်။အဲနောက်သူကခွဲစိတ်ထားပြီးလို့သူ့ကိုယ်သူပြောလိုက်ပြီဒါနဲ့ကောင်းလေးရဲ့ဥကောင်းကိုစတင်ခွဲစိတ်နေတာကိုကျွန်တော်တွေ့လိုက်ရလို့လန်သွားခဲ့ရတယ်လို့ပြောပြတဲ့ခါဂျွန်ကသူကအလောင်းတွင်နဲ့ဘာလုပ်ခဲ့တာလဲလို့မေးတဲ့ခါပရာဆက်ကအဲ့ဒါတော့ကျွန်တော်လည်းမသိပါဘူးလို့ပြောနေသူဟာချောင်းတွင်တအားဆိုးလာခဲ့တာကြောင့်ဂျွန်ကရဲရရှိရာကြာမင်းသူ့ကိုအနီးနားမှာရှိတဲ့ဆေးရုံတစ်ခုကိုခေါ်သွားပြီးဆေးကုသပေးလိုက်ပြီးရင်သူ့ကိုပြန်ခေါ်လာခဲ့ပြီးစကန်းကိုလိုက်ခဲ့လို့မှာကြားခဲ့ပါတယ်ဂျွန်ဟာတမီးနာသူကနေစကန်းကိုပြန်လာခဲ့တဲ့လမ်းမှာပဲမူကင်းတက်ခွဲကန်ကပညာရှင်တွေကဖုံးဝင်လာခဲ့ပြီးအာတူကတ်ကအိမ်ထဲမှာတွေ့ခဲ့ရတဲ့သွေးက B negative ဖြစ်ပြီးပျောက်ဆုံးနေခဲ့တဲ့ဂီတာရဲ့သွေးအုပ်စုဖြစ်နေခဲ့ပါတယ်။ကားပေါ်မှာဂျွန်ကမင်းကိုနဲ့ဗန်ကတ်ကကားရောက်လာပြီးရင်ဘယ်တော့ပြန်လာမလဲဖုံးဆက်လိုက်လို့ပြောတဲ့အခါဂျိုဘီကဖုံးဆက်လိုက်ပြီးသူတို့မနက် 9:00 နာရီလောက်ပြန်ရောက်မယ်လို့ပြောခဲ့ပါတယ်။ဂျွန်ဟာအာတူကတ်မှာရှိတဲ့အိမ်ထဲကမီးလောင်နေတဲ့မဂဇင်းအပိုင်းအစလေးတစ်ခုကိုဓာတ်ပုံရိုက်ယူထားတာကိုသတိရပြီးထုတ်ကြည့်နေခဲ့ရင်ဂျိုဘီတို့အဖွဲ့ဟာမြေရောက်ရေတွင်းကိုလည်းအသုံးပြုတယ်ဆိုတာကိုသိခဲ့ရပြီဂျိုဘီဟာရေခတ်လို့မရတဲ့တွင်းတွေကိုမင်းတို့ဘာလုပ်ကြလဲလို့မေးတဲ့အခါဂျိုဘီကကျွန်တော်တို့ပြန်ဖို့တယ်ဆရာလို့ပြောခဲ့တာကြောင့်ဂျွန်ကဒါဆိုမင်းတို့ဖို့တာဘယ်နဲ့တွင်းရှိပြီလဲလို့မေးလိုက်တဲ့အခါဂျိုဘီက3ခုလောက်တော့ရှိမယ်ဆရာလို့ပြောလိုက်ပါတယ်ဂျွန်ကပျောက်ဆုံးသွားတဲ့လူတွေရဲ့ပျောက်ဆုံးတဲ့နေ့ရက်တွေနဲ့တွင်းတွေပြန်ဖို့တဲ့ရက်တွေကိုချိန်ကိုက်ကြည့်ရမှာတော့ပထမတွင်းတစ်ခုကဇူလိုင်လ6ရက်နေ့မှာမြည်ဖို့တယ်ဘရာကက်ပျောက်တာကဇူလိုင်လ3ရက်နေ့ဒူရီယာတွင်ကဇူလိုင်14ရက်နေ့မှာမြည်ဖို့တယ်စူပင်ပျောက်ဆုံးသွားတာကဇူလိုင်လ10ရက်နေ့နောက်ဆုံးတွင်ကဩဂုတ်လ21ရက်နေ့ဂီတာပျောက်ဆုံးသွားခဲ့တာကဩဂုတ်လ20ရက်နေ့လို့သိလိုက်ရတဲ့အခါဂျွန်ကတစုံတစ်ခုကိုစဉ်းစားလိုက်ပြီးငါတို့တွေအဲ့တွင်း3တွင်းလုံးကိုချက်ချင်းဖွင့်ကြည့်ရမယ်လို့ပြောလိုက်ပါတော့တယ်ရဲတွေကပိတ်ထားခဲ့တဲ့တွင်းတွေကိုပြန်လည်တူးဖော်လိုက်တဲ့အခါမှာတော့ပျောက်ဆုံးနေခဲ့တဲ့ဘရာကက်ကလေးလေးစူပင်နဲ့အမျိုးသမီးကြီးဂီတာတို့ရဲ့အပိုင်းပိုင်းခုတ်ဖြတ်ထားတဲ့အလောင်းအပိုင်းစတွေကိုတွင်းအသီးသီးကနေတွေ့ရှိခဲ့ရပါတော့တယ်ဂျွန်နဲ့အတူရဲရရှိတွေဟာခြံတိုင်းကနေရထားနဲ့ပြန်လာမဲ့ဖန်ကတ်ကိုဖမ်းဆီးဖို့အစီအစဉ်တွေဆွဲနေကြစမှာပဲရဲရရှိဖီလစ်ကအလောတကြီးရောက်ရှိလာခဲ့ပြီးဆရာကျွန်တော်တို့မှာပြဿနာတစ်ခုရှိနေပြီဖန်ကတ်ရဲ့နာမည်ကစီကူတာခွင့်ပိတ်တဲ့စီးရင်မှမပါဘူးဆရာလို့ပြောလိုက်တဲ့အခါမှာတော့ဂျွန်ဟာတွေ့ဝေသွားခဲ့ပြီးအဆိုပါမှတ်တမ်းကိုအပြင်းပြင်းအလန့်လန့်ကြည့်နေမိခဲ့ရမှာဒေါက်တာပရာဆက်ကူမဆိုတဲ့ဆရာဝန်တူရဲ့စီးရင်ကိုတွေ့သွားခဲ့ရပြီးပရာဆက်ပြောပြခဲ့တဲ့အကြောင်းတွေကိုတခုချင်းပြန်လည်တွေးတောနေမိစမှာပဲသူဟာတစုံတရာကိုသဘောပေါက်သွားခဲ့ရပြီးပရာဆက်ကိုဆေးရုံမှာစောင့်ကြည့်ဖို့မှာကြားထားခဲ့တဲ့ရဲရရှိရာဂျန်ကိုဖုံးဆက်ပြီးရာဂျန်ငါတို့ရှာနေတဲ့တရားခံကဗန်ကတ်မဟုတ်ဘူးတကယ်တရားခံကပရာဆက်ပဲလို့ပြောလိုက်တဲ့အခါမှာတော့ရဲရရှိရာဂျန်ချက်ချင်းပဲပရာဆက်ထားရှိတဲ့ခန်းကိုအပြေးကလေးသွားတဲ့အခါမှာတော့ပရာဆက်ကပုံနေခဲ့ပြီးရဲရရှိရာဂျန်ကိုဆေးတစ်မျိုးနဲ့နောက်ကနေလေပင်ကိုထိုးသွင်းခဲ့ပါတော့တယ်တကယ်တော့ဂျွန်ကိုပြောပြခဲ့တဲ့ဗန်ကတ်ရဲ့အကြောင်းအရာတွေဟာအမှန်မဟုတ်ခဲ့ပဲတကယ်အပိတ်ခံခဲ့ရတယ်တရားခံဆရာဝန်ကပရာဆက်ကိုယ်တိုင်ပဲဖြစ်နေခဲ့ပါတော့တယ်ဂျွန်ဟာရဲရရှိရာဂျန်နဲ့ပရာဆက်ရှိရာဆေးရုံကိုလိုက်လာခဲ့တဲ့အခါမှာတော့သူတို့နှစ်ယောက်လုံးပျောက်နေတာကိုသိလိုက်ရတဲ့အတွက်ရာဂျန်အတွက်စိတ်ပူသွားခဲ့တဲ့အချိန်မှာပဲရဲတူးကဖျားချောင်းသားမှာအလောင်းတစ်လောင်းတွေ့တယ်လို့သတင်းပို့လာခဲ့တာကြောင့်ဖီလင်မင်းကပျောက်နေတဲ့ဂျကာနာကိုလိုက်ငါကဖျားချောင်းကိုသွားမယ်လို့ပြောပြီးသွားရောက်ခဲ့ရမှာတော့သိဆုံးသူဟာတခြားတစ်ယောက်ဖြစ်နေခဲ့ပါတယ်။
အဲ့ဒီအချိန်မှာပဲရာရှိဖီလက်ကဘရာဆတ်ကတယောက်တည်းပြေးလို့ရတာကိုဘာလို့ရဲရာရှိရာဂျန်ကိုခေါ်သွားရတာလဲလို့ဖုံးဆက်ပြောတဲ့အခါဂျွန်ဟာတခုခုကိုသဘောပေါက်သွားခဲ့ပြန်ပါလေဂျွန်ဟာအဆိုပါနေရာမှာရက်နေရင်အလောင်းကိုတည်လာတဲ့စီးရုံကားစီးရဲ့အချက်ပြတန်ကိုကြားလိုက်ရတဲ့အခါသူ့ရဲ့တန်တရာပို့ပြီးတိကျသွားခဲ့ပါလေဒါကြောင့်ပဲဂျွန်ဟာသူတို့ထွက်လာခဲ့တဲ့စီးရုံကိုအပြေးပြန်လာခဲ့ပြီဘရာဆတ်ကိုစီးကူးတာခဲ့တဲ့ခံကိုရှာဖွေခဲ့ရမှာမတွေ့ခဲ့ရပဲခွဲစိတ်ခံတစ်ခုကိုဝင်ရောက်ခဲ့ရမှာတော့ခွဲစိတ်ခံဆောင်ဆီယာမားတယောက်ဟာတည်ဆုံးနေခဲ့တာကိုတွေ့လိုက်ရပါတယ်ဟုတ်ပါတယ်ပရာဆတ်ကခွဲစိတ်ခံထဲမှာရဲရရှိရာဂျန်ကိုခွဲစိတ်ဖို့ပြင်ဆင်နေခဲ့တယ်စိတ်ဆဆဆရာဝန်တူဖြစ်နေခဲ့ပါတော့တယ်ဂျွန်ဟာတနက်ကိုဆွဲထုတ်လိုက်ပြီးအသိဉာဏ်ဤထားနဲ့ခွဲစိတ်ခံရဲ့လိုက်ကာတွေကိုတစ်ခုပြီးတစ်ခုသတိနဲ့ဖွင့်ကြည့်နေခဲ့ရမှာတနေရာမှာတော့သတိလေးမေ့မျောနေတဲ့ရာဂျန်ကိုဂရင်တစ်ခုပေါ်မှာတွေ့လိုက်ရပြီးဂျွန်ကရာဂျန်ကိုလှုပ်နှိုးနေချိန်မှာပဲဂျွန်နဲ့အတူပါလာခဲ့တဲ့ရဲတပ်သားပရာဆတ်ရဲ့တိုက်ခိုက်မှုကြောင့်သေဆုံးသွားခဲ့ပါတယ်ဂျွန်ဟာသတိကြီးစွာထားနေတဲ့ကြားကပဲပရာဆတ်ရဲ့အလစ်တိုက်ခိုက်မှုကိုခံရပြီးတနက်ကိုင်းနဲ့သူ့ရဲ့လက်ဟာလဲပရာဆတ်ရဲ့ခွဲစိတ်ခံသုံးသားနဲ့အထိုးခံလိုက်ရပါတယ်ပရာဆတ်ဟာကျွမ်းကျင်တဲ့လူသက်သမားတစ်ယောက်ပြီးပြီဂျွန်ဟာမင်းဲကိုခုခံတိုက်ခိုက်နေခဲ့ရပြီးပရာဆတ်ရဲ့ခွဲစိတ်ခံသုံးသားနဲ့ထိုးတဲ့ဒဏ်ရာတွေဟာသူ့ရဲ့ခန္ဓာကိုယ်အနှံ့ထိုးပေါက်ဝင်ရောက်နေခဲ့ပါတယ်တချီမှာလဲဂျွန်ဟာပရာဆတ်ရဲ့ဓာတ်ချက်ထိပြီးလဲကျသွားခဲ့တဲ့အချိန်ပရာဆတ်ကငါလူ3ယောက်ပဲတတ်ခဲ့တယ်လို့မင်းကထင်နေတာလားငါကျူးလွန်ခဲ့တာလူသက်မှု16ခုရှိပြီအားလုံးကိုလဲတပုံစံနဲ့ပဲလုပ်ခဲ့တာပဲအဲ့ဒီတပ်ဖြတ်မှုတခုချင်းစီကငါအတွက်ခွန်အားတွေရစေတယ်။ဘာကြောင့်လဲသိလား။ငါကတော်ဆုံးခွဲစိတ်ဆရာဝင်လေ။ဂျွန်ဟာသူ့ရဲ့တန်ရာကိုလက်နဲ့အုပ်ပြီးထားရက်လိုက်တဲ့အချိန်မှာပဲပရာဆတ်ကမင်းတန်ရာကသွေးတွေထွက်နေပြီ။နောက်မိနစ်အနည်းငယ်ဆိုမင်းမရတော့ဘူးလို့ရီးတဲ့တဲ့ပြောနေစမှာပဲ။ဂျွန်ဟာရုတ်တရက်ပရာဆတ်ကိုပြေးဖက်လိုက်ပြီးစေးရုံပြင်ပောက်ကနေအောက်ဆုံးထပ်ကိုခုန်ချလိုက်ပါတော့တယ်။နှစ်ယောက်စလုံးဟာအမြင့်ကကျလာခဲ့တာကြောင့်ခိတ္တသတိလစ်သွားခဲ့ပြီ။ပရာဆတ်ကအရင်သတိပြန်ရလာပြီးနောက်စေးရုံနဘေးကတောအုပ်ထဲကိုဝင်ရောက်ထွက်ပြေးဖို့ကြိုးစားခဲ့ပေမဲ့လေဂျွန်ကသတိရလာပြီးအတင်းပြေးလိုက်ကပရာဆတ်နဲ့လုံထွေးတပ်ပုတ်ခဲ့ကြပါတယ်။အဆိုပါအချိန်မှာပဲစီးရုံကိုပြန်ရောက်လာခဲ့တဲ့ရဲရရှိဖီလျာခွဲစိတ်ခန်းကမိမျောနေတဲ့ရဲရရှိရာဂျန်နဲ့အတူကွဲနေတဲ့ပြတင်းပေါက်မှန်တကားတွေကိုတွေ့ရှိသွားခဲ့ရပြီးတောဟုတ်ထဲကိုနောက်ရောင်ကန်လိုက်ခဲ့ပါတော့တယ်။အဲ့ဒီအချိန်မှာပဲပရာဆတ်ဟာဒန်ယာရီဘလဘွားနဲ့ဂျွန်ကိုခွဲစိတ်ခန်းတော့အင်ဂျီနဲ့လေဘင်းကိုဖြစ်ညစ်တက်ဖြတ်ဖို့ကြိုးစားခဲ့ပေမဲ့ဂျွန်ကပရာဆတ်ရဲ့ခြေောက်ကိုဆွဲပြီးနောက်လန်ချစေခဲ့ကသူ့ရဲ့ခွဲစိတ်ခန်းတော့အင်ဂျီဖြင့်ပရာဆတ်ရဲ့လေဘင်းကိုပတ်ပြီးကျောကိုချက်တော့တဲ့ကံကလဲစိတ်ကိုချိုးခဲ့လိုက်ပြီးပရာဆတ်ကိုအဆုံးသတ်ပေးခဲ့လိုက်ပါတော့တယ်။သူလဲဒန်ယာရီနဲ့မိမျောလူဆက်ဆဲမှာပဲဂျွန်ဟာသူနဲ့အတူပါလာခဲ့တဲ့အတန်ဖန်းဆက်ကလေးကိုဖွင့်ပြီးသတိလစ်မိမျောသွားခဲ့ပါတော့တယ်။အဲ့ဒီအချိန်မှာပဲဂျွန်ကိုလိုက်ရှာနေတဲ့ရဲရရှိဖီလျာမောင်မောင်မဲမဲတဲ့မှာစကားပြောတန်ကြလို့လိုက်ရှာခဲ့ရမှာတော့သတိလစ်နေတဲ့ဂျွန်နဲ့အတန်ဖန်းဆက်လေးကိုတွေ့ပြီးအချိန်မီစေးယုံကိုပို့ပေးခဲ့ပါတော့တယ်။ရန်နေငယ်ချာမှာတော့အမှုသစ်တွေနဲ့ဆက်လက်လှုပ်ရှားနေခဲ့တယ်။နယ်လဲစုံစမ်းစစ်ဆေးမှုဂျွန်လူသားတယောက်တက်ကြွစွာတာဝန်ထမ်းဆောင်နေတာကိုတွေ့ရရင်ဇလန်းလေးဟာအဆုံးသတ်သွားခဲ့ပါတော့တယ်။နောက်ရက်တွင်မှလည်းဒီလိုစကားကောင်းလေးတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap box channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်။စကားလေးကိုအချိန်ပေးကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်။